ကျွန်တော်နာမည်ကတော့ဦးမြသိန်းပါသူတရထွေမနေဂျာပါအဲ့တော့ကျွန်တော်ရဲ့လုပ်ငန်းတာဝန်ကတော့ဘန်တွင်စင်စစ်ဌာနရဲ့နော်ဌာနကြီးမှုပါဟုတ်ကျွန်တော်ဘန်တွင်စင်စစ်ဌာနအနေနဲ့ကတော့ကျွန်တော်ဘန်နေကိုကျွန်တော်ပုံမှန်လိုက်စစ်ပါတယ်ပုံမှန်လိုက်စစ်တဲ့အချိန်မှာပထမပိုင်းတော့ကျွန်တော်ဘန်နေတော့ကတော့ပထမ၃နှစ်ချိန်စစ်တယ်နောက်ထပ်9နှစ်ရှစ်နှစ်တချိန်စစ်တယ်နှစ် ဒီနေ့ကိုနှစ်ချိန်စစ်ပါတယ်ခုနောက်ပိုင်းကြရတဲ့အခါကျဘာနေများလာတော့ကျွန်တော်နှစ်ချိန်မစစ်နိုင်ဘူးဒီချိန်ကတော့ကျွန်တော်ပုံမှန်ဖြစ်အောင်ကျွန်တော်စစ်ပါတယ်အဲ့တော့ကျွန်တော်တို့ကအဓိကကတော့ဘန်ဝဲတွေစစ်တယ်စီဗီလူရှင်အမှားအရင်းလေးတွေရှိလို့ရှိရင်ဒါတွေကိုပြုပြင်တက်မှတ်ပေးဖို့ရည်ရွယ်ချက်နဲ့လိုင်းလမ်းတော့ဆက်စည်ရင်းဖြစ်ပါတယ်အဲ့တော့ဆက်စည်ပြီးတဲ့ဟာမှာအခါ
ကျွန်တော်တို့ဘာနဲ့လုပ်ငန်းစစ်ဆေးဌာနကိုစိတ်ပိုင်ဝင်စားတယ်ဆိုလို့ရှိရင်မိသူမဆိုလာရောက်လျှောက်တာနိုင်ပါတယ်ဒါလေးကိုသိပေးချင်ပါတယ်